Namajo Victoria Amuma, Tanya Tiakan, Pit Chola Jaon, Pansy Tending Kayabi, Chodabuan and Muyan Sangea Duha, Tulumia Vitanetti Pire Dignemaro, Muyan Sangea, Diaon Shimago, Dialu, Pinet, Piao Lagabare, Guangia, Duya Nena Mood to a Jetting around Yalu Mune, Mwaning and Yetapogo, Diaswe Su Tara Pibi. Diamamu Pit Duya Shoutamugule, Pinsin Jem Mishibe, Takina Kayan, Diaonga Dignity Pulibare. အရှင်နေရတော့ဒီကနေ့အဆိုးလွားမှာအကြအပေါက်အဒိန်းဆောင်မရှိဘူးလို့တရားတွေရတုံးတတ်ပါလေနော်ဒါကြောင့်စစ်စစ်ကြပါဘူးအဲ့တော့အကြအပေါက်အဒိန်းဆောင်မရှိတဲ့အတွက်ကြောင့်ဒီအဆိုးလွားကိုပဲနော်ဟိုဟာကိုပို့ပြီးတော့ပေါ့နော်သူကဟိုဟိုရဲ့ပြေမမှုတွေထုံးကြမှာငင်းချက်တန်ပန်စာဆိုတာကိုတစ်ဖက်ကိုထုတ်ရတယ်အဲ့တော့တစ်ဖက်ထုတ်တဲ့အခါမှာအဆိုးလွားနဲ့တွဲပြီးတော့ဟိုဟာလုပ်တယ်
ကောင်ကြီးပြန်လုပ်ပြီးတနစ်ကြာလာတဲ့အထိဗစ်တိုးရီးယားမှုတရားခံကိုဖော်ထုတ်နိုင်ခြင်းမရှိသေးတဲ့ရက်တပ်ဖွဲ့နဲ့တော့ဆက်သွယ်မရသေးပါဘူးခင်ဗျာ။